ပစွန်ခွဲကြော်ကြော်စားပါတယ်။အမတယောက်ပေးထားတဲ့နီးလေးကိုသုံးထားတာဖြစ်ပါတယ်။ဘာအရွက်ကိုသုံးပြုပြီးကြော်ထားတယ်လို့ထင်ကြပါသလဲရှင်။ရွှေလေးပြအကြောင်းမုံကိုသုံးပြီးတော့ကြော်ပါမယ်။နိုင်ငံသားမှနေတဲ့သူတွေက Korea Tempura Mix ဖြစ်ဖြစ်ထိုင်းကလာတဲ့အကြောင်းမုံကိုပဲဖြစ်ဖြစ်အသုံးပြုနိုင်ပါတယ်။ Watercress လို့ခေါ်တဲ့ရေမုန်ညင်းရွက်ကိုအသုံးပြုပြီးကြော်ထားတာဖြစ်ပါတယ်။ရေမုန်ညင်းတွေကိုတန်းစင်အောင်ရေနဲ့လေးငါးပြန်လောက်စီးပြီးရင်ရေစစ်ထားရတယ်။ပြီးလို့ရှိရင်နှစ်လက်မကွဲသုံးလက်မအရွယ်လေးတွေဖြတ်ထားရပါတယ်။ပစွန်ကိုလည်းရေစစ်ထားမယ်၊ခေါင်းဖြတ်ထားမယ်အစာလမ်းကြောင်းကိုလည်းသွားချထူရန်လေးနဲ့ကလော်ပြီးတော့ဖယ်ထုတ်ထားမယ်။ရေမုန်ကြီး150ဂရမ်ဆိုလို့ရှိရင်ပစွန်10သားလောက်ကလုံလောက်တယ်။အခုအမှုန့်နဲ့ရေနဲ့ဖြုတ်မယ်။အဲ့တော့မွေးအကြော်မှုတစ်ထုပ်ဆိုလို့ရှိရင်ရေက150ရာနဲ့200ဂရမ်အတွင်းသုံးကြတယ်။ဒါပေမဲ့ကို့ရဲ့အရွက်ပေါ့အသီးရွက်မှာအဆူတက်ကဘလောက်များများကျန်နေတယ်လဲ။အဲ့ဒီပုံမှာမူတည်ပြီးတော့ရေရဲ့ထည့်တဲ့ပမာဏကိုလူတို့ပို့လျှော့လုပ်ရတယ်။အဲ့တော့နောက်ဆုံးမှာမမီးအဲ့ဒီမုန့်နဲ့ရေနဲ့အရွက်နဲ့နေပြီးတဲ့အချိန်မှာဘယ်အနေထားအသင့်တော်ဆုံးလဲဆိုတာကိုပြပါမယ်နော်။မုန်နှင်းရဲ့အပြည့်အကျဲကအခုအနေထားရအောင်နေပြီးရပါမယ်။ကြည့်လိုက်လို့ရှိရင်နည်းနည်းပြစ်တယ်လို့ထင်ရပေမဲ့ဒီအရွက်အမျိုးအစားအတွက်ဒီမုန်နှင်းအနေထားအတော်ပါပဲ။အခုဆိုလို့ရှိရင်စီဘူးမှာစပြီးကြော်လို့ရပါပြီ။ကြော်တဲ့အခါမှာလေပစုံကိုအပေါ်မှာတင်ကြနေခြင်းလို့ရှိရင်အရွက်တွေကိုအရင်ထည့်ပြီးတော့မှပစုံအကောင်လေးကိုအပေါ်ကနေလိုက်ကပ်ပေးလို့ရပါတယ်။မနီရနောက်ပိုင်းမှလေအလုရှုပ်လို့ဆိုပြီးတော့ပစွန်နဲ့အရွက်နဲ့ကိုတစ်ခါတည်းလုံးထွေးပြီးကြော်လိုက်တယ်။အဲ့ဒီခါကျတော့လှတော့မလှဘူး။အကြော်ရီကိုအကြက်ညီအောင်ဟိုဘက်ဒီဘက်တော့လှန်ပေးရတယ်။ဘယ်အချိန်မှဆယ်မလဲဆိုရဲခါကတော့ကိုကအပြင်ကနေကြွကြွရွရလေးအထက်မှနည်းနည်းလေးပြော့တယ်။နည်းနည်းလေးပဲပြော့တာနော်။အဲ့လောက်အနေထားလေးလိုချင်တယ်ဆိုလို့ရှိရင်တော့ရွှေအိုရောင်အနေထားမှဆယ်လို့ရပြီ။ကိုရဲ့အကြော်ကိုအချိန်အကြာကြီးကြွစေချင်တယ်ဆိုလို့ရှိရင်တော့ရွှေအိုရောင်အနေထားတဲ့ပို့ပြီးတော့လွန်အောင်ကြော်ပေးရတယ်အဲ့ဒါဆိုရင်အချိန်အကြာကြီးကျွတ်ပါတယ်အခုမမီးဆဲထားတဲ့အနေထားလေးတွေဆိုလို့ရှိရင်3-4နာရီလောက်ပဲကျွတ်တယ်အဲ့ဒီအချိန်တည်းနည်းနည်းကြာသွားလို့ရှိရင်အထင်းမှာဆူတက်လေးနည်းနည်းကျန်နေတဲ့အတွက်သူကနည်းနည်းပြန်ပြီးတော့ဂျင်းတွဲလေးဖြစ်သွားတယ်အဲ့ဒီခါကျရင်မမီးကတော့ air fryer ထဲမှာပြန်ပြီးတော့အပူပေးပြီးတော့ပြန်ကျွတ်အောင်လုပ်ပါတယ်ပစွန်ကိုလေအခုမချွတ်ဖဲနဲ့အစာလမ်းကြောင်းဆွဲထုတ်တဲ့နီလေးလည်းပြပေးလိုက်ပါတယ်။ပစွန်တကောင်ရဲ့ကြောမှလေဟနေတဲ့နေရာလေးရှိတယ်။အမီးကိုညှစ်ပြီးဆွဲလိုက်ရင်အလွယ်တကူကျွတ်သွားတဲ့နေရာလေး။အဲ့ဒီနေရာလေးတွေကိုသွားချထုတ်ရန်လေးစိုက်ပြီးတော့အစာလမ်းကြောင်းကိုဆွဲထုတ်ပေးရတာပါ။ဒီပစွန်ကတော့မမီးကအမီးကိုချွတ်တယ်။ဘာကြောင့်လဲဆိုတခြားကိစ္စအတွက်လုပ်ဆရာရှိတာကိုလုပ်ရင်းနဲ့ဗီဒီယိုရိုက်ပြီးပြလိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတို့ကိုစိတ်နှစ်ပါးလုံခြုံအေးချမ်းတဲ့နေ့ရက်တွေအမြန်ဆုံးပြန်ရရှိပါစေ။